ဒီတစ်ခါမှာတော့ကျွန်တော်တို့ CSS background ကြောင်းပြောမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးကျွန်တော်တို့ပြင်ဆင်ရမှာတော့ဒီ supply test ကိုကျွန်တော်ဖွင့်လိုက်ပါမယ်။ supply test ဖွင့်ပြီးတော့ကျွန်တော် CSS ဖိုလ်ဒါလေးပို့ထားရမယ်။ဒါကတော့တက်ကတက်ကလုံးလို့ဆိုတော့မှတ်မိလောက်ထင်ပါ။အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာတော့ master ရေးပေးထားတယ်နော်။အဲ့တော့ကျွန်တော်ကဒါကို copy ပို့လိုက်မယ်။အစ်စ်ကိုစောင့်မယ်နော်။အဲ့တော့ဆင်းကျွန်တော်တို့ကအရင်ဆုံး background ပေါ့နော်။โอเคအဲ့တော့ကျွန်တော်ဒါလေးကို copy paste လုပ်လိုက်ပါမယ်နော်။အဲ့တော့ကျွန်တော်နာမည်ပေးမယ်။နော်အဲ့တော့ background inside လို့ပြောတော့ကျွန်တော်တို့ဗာထည့်ရမှာဆိုတော့ div တခုတိဆောက်လိုက်ပါမယ် class equal class တခုပေးလိုက်မှာပေါ့နော်ဘာလို့ကျွန်တော်ပေးလိုက်ပါပြီးတော့ကျွန်တော် div ကိုပြန်ပေးလိုက်မှာပေါ့အဲ့တော့ကျွန်တော်စပြီးတော့ div ဒီတိုင်းတော့သုံးလို့မရ div ကိုမြင်အောင်ကြည့်မှရမယ်ဆိုတော့အဲ့တော့ကျွန်တော်တို့က div ရဲ့သူ့ရဲ့ class ဖြစ်တဲ့အတွက် dot နဲ့ခေါ်ပါတယ် div class 1ရဲ့ဟာကိုရေးမှာပေါ့နော်ဆိုတော့တုံဝင်းအစတုံဝင်းပိတ်ပါကျွန်တော်တို့ကအနည်းဆုံး width တွေ height တွေပေးมาရမယ်။ဘို့ဆိုကျွန်တော်တို့မြင်တာပေါ့မဟုတ်။အဲ့တော့ width ကို height ကိုကျွန်တော်400ပေးလိုက်ပါမယ်။ width တွေ height တွေပေးုံနဲ့မရတော့ကျွန်တော် border တော့ထည့်ပေးมาရမယ်။ border မထည့်လို့ရှိရင်ကျွန်တော်တို့ visible changes ကိုမြင်ရမှာမဟုတ်ပါ။ Okay အဲ့လိုကျွန်တော် range လို့ရပါတယ်။အဲ့လိုကျွန်တော် range ရအောင်။ဘို့ဆိုကျွန်တော်ဘာမှတော့မလုပ်ပါသေးပါဘူး။အဲ့တော့ဒါကိုကျွန်တော်ခုံးနဲ့ပထုံးတဲ့တိုင်းခုံးနဲ့ဖွင့်လိုက်နော်ကျွန်တော်တို့ဒီမှာကျွန်တော်တို့တိဆောက်ထားတဲ့ဒီ400ပတ်လေရှိရဲ့ pixel လေးကိုပြင်ရပါပါအဲ့တော့ကျွန်တော်တို့ဒီမှာတော့ပထမဆုံးဘာစမလဲဆိုတော့ကျွန်တော်တို့ဒါကျွန်တော် a slice စမှာနော်အဲ့တော့ဒီမှာ CSS ကို comment ပေးတာပို့ပါမယ် CSS ကတော့ star slash star နဲ့ပြန်ပိတ်တာတော့ star slash ဖြစ်ပါတယ်ဒီမှာရေးရမှာအဲ့တော့အရင်ဆုံးကျွန်တော်တို့ CSS background ပြီးမယ်ဆိုတော့ကျွန်တော်တို့ဒီလိုရေးရ background background ကတွေ့ရတိုင်းပဲ background origin size class position attachment repeat တို့ image တို့အများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်တို့သိတဲ့တော့ background color တို့နဲ့ background image ကိုအဓိကထားပြီးပြောမှာဖြစ်ပါတယ် background color ကျွန်တော်တို့ red လို့ပေးလိုက်မှာအနီအောင်ခုပေးလိုက်မှာဆိုကျွန်တော်ဒါကိုကြည့်ကြအောင်ဆိုအနီအောင်ဖြစ်သွားတာတွေ့ပါမယ်အဲ့တော့ကျွန်တော်တို့ကကြိုက်တာပေးလိုက်ရ gray ပေါ့နော်မိခိုးရအောင်ပေးမယ်မိခိုးအောင်ပေးစမ်းမိခိုးအောင်ဖြစ်ပါတယ်ကြည့်ရကျွန်တော်တို့ black ကို black လို့ပေးတိုင်းပဲ black ကို save တော့လောက်အောင်ကျွန်တော်တို့ save လုပ်နေတော့လေ control s ဒါမှမဟုတ် command s ပါနော်အဲ့တော့ဒါကတော့ရပြီ color ကိုကူးလို့ရပြီပါနော်အဲ့တော့ပြီးတော့ကျွန်တော်စာထည့်လိုက်ပါမယ်စာလေးကျွန်တော်ထည့်လိုက်ပါမယ်စာလေးထည့်ပြီးချင်းကျွန်တော် black ပေးတဲ့အတွက်ကျွန်တော်မြင်ရမှာမဟုတ်ဘူးအဲ့တော့ကျွန်တော်ကဘာလုပ်ရမလဲဆိုရင် color ကိုထပ်ပေးတယ်ဒါကတော့ဟိုဘက် exercise ကတော့ဒါလည်းတော့သိတော့မဆိုင်ဘူး fff F6 လုံးကတော့ဒါအဖြူကိုပြောတာပါဒီမှာတော့ confusion ဖြစ်အောင်ဖြူလို့ပဲပြင်ရေးပေးလိုက်အဲ့ဒါမြင်ရပါတော့အဲ့တော့ background color မှာ background image ကိုထည့်လို့ရပါတယ် background image တကူထည့်မှာပေါ့ background image ဆိုတော့ဒီမှာတကူကြိုက်တာထည့်လို့ရပါကျွန်တော် CSS background image ဆိုပြီးတော့ Google မှာရှာလိုက်ရင်တော့အများကြီးတွေ့ပါတယ်အဲ့ဒါကျွန်တော်တကူယူပြရယူပြီးစမ်းကြပါတော့အဲ့တော့ sorry ပါဒီဟာမဟုတ်တော့အဲ့တော့ကျွန်တော် image မှာကြည့်လိုက်ပါ Google search image ရပါတယ်ကြိုက်ကိုကြိုက်တာ share လို့ရတယ်ပေါ့အဲ့တော့အဲ့မှာ share ပြီးတော့တခုကြိုက်တာယူတယ်ကျွန်တော်ဒါလေးယူလိုက်မယ် Okay ဒါမှမဟုတ် site ကတော့ဒါကတော့ G ရတယ်ဆိုတော့ဒီလိုပေးလေရတယ်ပေါ့ဆိုတော့အဲ့တော့ကျွန်တော်သူ့ဟာလှုပ်ဆွဲတင်နေတဲ့အချိန်မှာကျွန်တော်ဒီဘက်ကလှုပ်လို့ရတယ်ဆိုတော့ background ပေါ့ background image ကိုထည့်ချင်လို့ရှုပ်ရှင် background ကိုကျွန်တော် image ပေါ့ဒီလိုထည့်လို့ရပါတယ်။ဆိုတော့ကျွန်တော်တို့ URL ရေးရမယ်ပြီးတော့ image file file name dot သူ့ရဲ့ extension ပေါ့။သူရေးပြရမယ်။အဲ့တော့ color တော့ထည့်ပေးလို့မရအောင်အဲ့ color ကိုပြန်ပိတ်ပြန်မယ်။ color ကိုပိတ်တဲ့အခါမှာဒီလို CSS ကိုအဲဒီလိုပေါ့နော်။ command ပြင်ရင်တော့ slash star star ဆက်ပြီးတော့လောက်ပါတယ်။ဆိုတော့ shortcut ကတော့မှတ်မိကြသေးလားမသိ control slash ဒါမှမဟုတ် command slash ကိုသုံးပါတယ်။အဲ့ဒါလေးကျွန်တော်နှိပ်လိုက်ပြီးရအောင်အဲ့တော့ဒါလေးကို save လုပ်ရအောင် save image ဆိုပြီးကျွန်တော်ကဒီမှာ desktop မှာကျွန်တော်က css folder လေးရေးထားတယ်အဲ့ဒီကကျွန်တော် background image ပေါ့ image ဆိုပြီးတော့တင်လိုက်ပါမယ်အဲ့တော့ပြီးတော့ဒီမှာဖွင့်ကြည့်လို့ရှိရှင် image.png ဆိုတဲ့ file လေးတင်ပါဦးကျွန်တော်ကဒီမှာသူ့ရဲ့ဟာကိုထည့်ပေးတယ် image.png ကိုထည့်ပေးလိုက်ရပါတယ်အဲ့တော့အဲ့ဒီကျွန်တော်တစ်ချက်ကြည့်လို့ရှိရှင်ဘယ်ဖြစ်သွားတာသိရပါမယ်
ဒါကတော့ဒါအကြီးကိုဖြတ်တဲ့တည်းသူက400လောက်ရှိတဲ့ဥစ္စာကိုမြင်ရတာပါ။ဒါပေမဲ့ဒါကတော့ဘာမှပညာသားမပေါ့ဘူးနော်။ကျွန်တော်တို့ကတ်တာအသေးလေးတွေပတ်တန်လေးတွေပေါ့။ဒါမျိုးလေးတွေလည်းထည့်လို့ရတယ်နော်။ဟုတ်တယ်တော့ပတ်တန်လေးတွေပေါ့။ဒီပတ်တန်လေးတွေလည်းကျွန်တော်ထည့်လို့ရပါတယ်။ဟုတ်တယ်ဒါလေးဆိုမစိုးပေါ့နော်။ website ရဲ့ background အနေနဲ့တုံးလို့ရပါတယ်။နည်းနည်းပေါ့ပေါ့ပွားပွားပြီးပါနော်။မြင်နေရပါလား။ဒါဒါလေးလည်းမစိုးတာပါ။တုံးလို့ကောင်းပါ။အဲ့တော့ကျွန်တော်ဒါလေးကို save လုပ်လိုက်မယ်နော်။ save လုပ်ရတော့ကျွန်တော် image 2လို့ပေးလိုက်ပါအမှန်တော့နာမည်ကတော့ background ဆိုလဲ background ဆိုပြီးကြပြီးတာကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့ဒီမှာ excite လုပ်နေတဲ့အတွက်လွယ်အောင်ဆိုပြီးတော့လीအဲဒါကျွန်တော်ကဒုတိယ image ဖြစ်ချင်တည်ချင်တယ် save လုပ်မယ်ပြီးတော့ကျွန်တော် run ကြည့်ပါမယ် run ကြည့်ရင်လိုမျိုးဖြစ်သွားတယ်ဟုတ်လားအဲ့တော့ကြည့်အောင်သူ့ရဲ့ size ကိုကျွန်တော်ကြည့်အောင်ဒီမှာတော့ size ကိုမြင်ရပါတယ် get info ပေါ့နော်ဒါမှမဟုတ်လဲဟိုကကြတော့ right click နေပြီးတော့ဟိုကလုပ်ရမှာဟို get info မှာကြည့်လို့ရှိရှင်တော့ကျွန်တော်ဒီသူ့ရဲ့ size ကိုမြင်ရပါမယ်ဒါပေမဲ့ဒီမှာ Google မှာကြည့်ရင်တော့ Google မှာကျွန်တော် search လုပ်တိုင်းဟာကြည့်ရင်တော့ကျွန်တော်တို့ဟာလေးက256 256ပဲရှိပါတယ်။ဘာကြောင့်400လောက်400လောက်ဖြစ်တဲ့ box ကိုပြည့်နေလဲဆိုတာကျွန်တော်စဉ်းစားကြပါ။256 256ဆိုတော့တကယ်တမ်းကျတော့ဒီလိုကျွန်တော်ပြောတယ်ကျွန်တော်မြားပြတ်နေတဲ့နေရာလောက်ပဲရှိရအောင်။အဲ့တော့ဘာလဲဆိုတော့ background repeat က auto win နေလို့ပါ။အဲ့တော့ကျွန်တော် background repeat ကို off background repeat ကိုကျွန်တော်တို့ကပိတ်ပေးလို့ရပါတယ်။background repeat ကိုကျွန်တော်တို့ကပိတ်ပေးတဲ့အခါမှာ nan လို့ပိတ်ပေးရပါတယ်။အဲဒါမဟုတ်လေ sorry ကျွန်မပါ no repeat ပေါ့ no repeat ပေါ့နော်ဒါကတော့သူက repeat ထက်ညာကြည်ရ။ဆိုတော့ကျွန်တော်ခုနပြောတဲ့အတိုင်းပဲဒါလေးပဲတွေ့ရမှာ။အဲ့တော့ကျွန်တော်တို့က background repeat မှာဒါမသိခင်မှာကျွန်တော်တို့က parabola cap ကြောင်းသိဖို့လိုပါတယ်။ background repeat ကြောင်းမသိဘူး။ parabola cap မှာတော့ကျွန်တော်တို့ကျွန်တော်ဒါလေးကိုကျွန်တော်ဖွင့်ပြပါကျွန်တော်ရဲ့ okay pages ဒီကျွန်တော် new document ခေါ်ပြလိုက်ပါဒါအရင်ပြောအောင်အဲ့တော့ကျွန်တော်တို့စတင်တော့ parabola cut ကိုမှတ်မိကြအောင်ပဲထင်ပါတယ် parabola cut မှာကျွန်တော်တို့ကဘာလုပ်လဲဆိုတော့ဒီဟာကကျွန်တော်တို့ရဲ့ဒီကောင်ပါဒီကောင်နဲ့ကောင်မှတ်မိကြအောင်ပဲထင်တယ်အဲ့တော့ဒီညင်းကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ h လို့ခေါ်ပါတယ်ဒါကိုဘာလို့ခေါ်လဲ y လို့ခေါ်ပါတယ်ဒီမှာတော့ကျွန်တော်တို့ရေးလိုက်ဒီဒါကဘယ်လိုခေါ်လဲဆိုတော့ဒါက y ပါနော်အပေါ်ဟာ y ကျွန်တော်ကဒါကိုကျွန်တော်က h လို့ခေါ်ပါတယ်အဲ့တော့ repeat မှာနှစ်မျိုးရှိပါတယ်တစ်ခုကတော့ repeat h နဲ့နောက်တစ်ခုက repeat by ဖြစ်ပါတယ်အဲ့တော့ဒါက no repeat ဆိုတော့လုံးဝ repeat မဟုတ်တော့သူရဲ့ဒီ256လေးပဲကျွန်တော်တို့ကမြင်ရတာပါအဲ့တော့ကျွန်တော်တို့ကဒါကိုကြောင်းကြည့်အောင် repeat h ရှင်ကြောင်းကြည့်အောင် repeat h တို့ကြောင်းလို့ဆိုရှင်ကျွန်တော်ကဒီလို base ကို repeat လုပ်တာပြရမယ်ကျွန်တော် repeat y ကိုပါကြည့်အောင် repeat dash y ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကအောက်ကိုသွားတာမြင်ရပါလိမ့်မယ်ကျွန်တော်ဒီအတိုင်းပါပဲ repeat y ဆိုရင်ကျွန်တော်ကအပေါ်အောက်ကိုနှစ်ထပ်ထပ်သွား repeat h ဆိုရင်အောက်ကိုနှစ်ထပ်ထပ်သွားနော်ဒါအောင်နည်းလေး800လောက်ပြောင်းလိုက်ပူတည်တာလေးမထင်ပါဘူးအဲ့တော့800လောက်ပြောင်းစီဆိုတော့ကျွန်တော်ပြန်ဆန်းကြအောင်ကျွန်တော် repeat y လုပ်ထားတဲ့အတွက် y ကိုတစ်ချမ်းပါနော်ဒီအပေါ်ကနေအောက်ထိ repeat လုပ်ပြတာတကယ်လို့ repeat ကို no repeat လို့ပေးလိုက်မယ် no repeat လို့ပေးလိုက်ရင်သူ့ရဲ့ original site တိုင်းပေါ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ဆန်းကြအောင် repeat h ပေါ့နော် repeat h ဆိုကျွန်တော်ကဘေးလိုက်သွားတာတွေ့ပြီးတော့ repeat y ဆိုရင်တော့အောက်ကိုဆင်းလာတွေ့ရပါမှာ။ဒါကတော့ကျွန်တော်တို့ background ကိုသွားတဲ့ပုံစံပေါ့နော်။ပထမတစ်ခုကတော့ကျွန်တော်တို့ color ထည့်ပေးရပေါ့။နောက်တစ်ခါတစ်ခုကတော့ကျွန်တော်တို့ background ကို repeat လုပ်တာပြခဲ့ပါတယ်။နောက်တစ်ခါကျွန်တော်တို့ကဒီတခြားဘာစဉ်းစားကြရလို့လဲဆိုတော့ဒီ URL pattern ကိုရွေးတဲ့နေရာမှာကျွန်တော်တို့ကဒီ folder တစ်ခုတည်းဖြစ်ခြင်းမှာဖြစ်လို့ external folder အနေနဲ့လည်းဖြစ်နိုင်တယ်ဆိုတာကိုသတိထားတင်ပါတယ်။အဲ့တော့အဲ့ဒါကိုလည်းတစ်ချက်လောက်ပို့ပြီးတော့စဉ်းစားကြည့်ရအောင်နော်။နောက်တစ်ခါကျတော့ background position ပါ။နောက်တစ်ခါကျတော့ background position ။ background position ကိုလည်းပေးလို့ရပါတယ်။ဆိုတော့ကျွန်တော် repeat ကို no repeat လို့ပေးလိုက်ပါမယ်။အဲ့တော့ background position မှာမျိုးစုံရှိပါတယ်။ top top ဆိုဒါ standard ကတော့ top ပေါ့။အဲ့တော့ top ဆိုရင်အပေါ်မှာရှိပါတယ်။ဆိုတော့အဲ့ဒါဆိုကျွန်တော်တို့က button ပေါ့။ button ဆိုရင်အောက်မှာရှိပါတယ်။အောက်မှာအောက်ဆုံးမှာရောက်သွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီမှာစမ်းကြည့်ရအောင် left
ဒါဆိုရင်ဘယ်ဘက်မှာရှိပါလဲ?ဒါက right ဒီလိုမျိုးတွေလုပ်လို့ရပါပြီ။တော်တော်လေးကို powerful ဖြစ်တယ်ပေါ့နော်။အော်ဒီအားတော့ဒီလောက်ပါပဲ။ကျွန်တော်ထပ်ပြီးတော့နောက်မှာပဲ။နောက်များမှာပဲ။ရှင်းရှင်းရှင်းပြအောင်ပါ။ဒါပေမဲ့ကျွန်တော်တစ်ခုလောက်မသားခင်ကျွန်တော်တစ်ခုလောက် summary စေးလုပ်ချင်ပါတော့။အဓိက background color နဲ့ဒီ background image ကိုသိရပါပြီ။ဒီနှစ်ခုကအရေးကြီးပါ။ဒါပေမဲ့အဲ့နှစ်ခုလုံးကိုတန်းသုံးလို့မရပါဘူး no repeat တော့ပါတော့လည်းသုံးသုံးတော့သုံးတယ်ဒါပေမဲ့သုံးရတယ်လို့ပဲပြောရမှာ no repeat ကြတော့ website ရဲ့ background ကိုသုံးတဲ့နေရာမှာတော့အသုံးတော့တည်ပါအားလုံးကျေးဇူးတင်ပါတယ်ကံကောင်းကြပါစေ